ရင်းချမလူကြီးမိပါရေကိုအကောင်းဆုံးဆိုရတဲ့ပဲကတော့ချင်တယ်ကိုအကြိုက်ဆုံးမခိုးနာကော်ဖီကျမတို့အကောင်းဆုံးကော်ဖီစိတ်တစ်စိတ်ကျင်းစီရထုတ်ထားတဲ့ထူးခြားရတာမခိုးနာကော်ဖီလေးနဲ့ဒီသတင်းကျမကတော့ဘို့ရွေးချယ်လိုက်ပြီလေ三年三年我们没，没来看看，努力。